ဒီမှာ command search point ဆိုတာရှိတယ်ဒါကတော့ Amsa Volume 3ရဲ့ဒီ search SAR အကြောင်းကိုနားလည်တဲ့အခါကျရင်တော့ပို့ပြီးတော့နားလည်လွယ်တာပေါ့လေဒီမှာ command search point ဆိုတာရှိတယ်ဒါကို point cursor နဲ့ထားမလားလက်ရှိ current position ကနေတက်တော့မှာလားဒါမျိုးလုပ်လို့ရတယ်နော်အဲ့ခါကျရင်ဒါကိုဆုံးအောင်လုပ်လိုက်ရင်ကတော့ sector search နော်ရှိလိုက်တာ expanding square set parallel track နော် left track search sector search နော် track line search creeping line search စသဖြင့်ရှိအဲ့တော့ဒါကိုကျွန်တော် expanding square set ကိုကြည့်အောင်ကျွေးလိုက်ပြီဆိုတော့နော်ဒါတွေအားလုံးကလာပြီးတော့ search pattern ပြောင်းလို့ရတယ်နော်အဲ့ဒီဘယ်လောက်နဲ့လဲဒါတွေအားလုံးပြောင်းလို့ရတယ်ဒါတော့ paper chat ရှိစဉ်ခါတော့ဆိုရင်တော့ paper chat ပေါ်မှာဒါတွေအားလုံးကိုplot လုပ်ရတော့နော်အခုဒီမှာတော့တခါတည်း pattern ကိုလိုချင်တဲ့ pattern ကိုလိုချင်တဲ့ data တွေထည့်လိုက်တာနဲ့ numbers of lectern radius နော် starting lectern ဒါတွေထည့်လိုက်တာနဲ့ဒါတွေကြည့်လို့ရပါပြီအဲ့တော့ monitor ဘိုင်းမှာတော့